ီးသဗုဒ္ဓအစီအစဉ်ကနေကြိုဆိုပါရယ်မဲဆန္ဒရှင်မြန်မာပြည်သူတွေသူတို့ရဲ့မဲဆန္ဒနယ်မြေမှာဘာတွေလိုအပ်ချက်တွေရှိနေသလဲမဲဆန္ဒနယ်မြေကတင်မြှောက်လိုက်တဲ့လွှတ်တော်အမတ်တွေကရောသူတို့ကိုစားပြုဒေသရဲ့လိုအပ်ချက်တွေကိုဘလို့ဖြည့်ဆည်းနေစေဆိုတာတွေကိုအပတ်စဉ်တင်ဆက်ပေးဖို့ရှိပါရယ်ကျွန်တော်ထွန်းဝင်းပါတန်လီမြို့နယ်ဟာစစ်ဆိုးရကာလတစ်လျှောက်လုံးမြန်မာနဲ့ဥယျာဉ်ချမ်းမြေတွေကိုအရမသိမ်းယူခဲ့မှုပြဿနာတွေအများကြီးဖြစ်ခဲ့တယ်လို့အခုလိုနိုင်ငံရေးပုံလင်းမှုတွေပေါ်ပေါက်လာခဲ့ပြီးနောက်ပိုင်းမှာလည်းပြည်သူတွေနေထိုင်မှုချထားပေးတဲ့မြေကွက်တွေဟာကရင်အမီပေါက်တွေမဟုတ်ပဲလေယာမြေ၊ဥယျာဉ်ချမ်းမြေ၊စကြက်မြေစတဲ့ခေါင်းစဉ်တွေနဲ့ရှိနေဆဲဖြစ်ပါတယ်။တန်လျင်ဒေသခံတွေရင်ဆိုင်နေရတဲ့အခက်အခဲတွေအကြောင်းအကြီးတန်းသတင်းနောက်မောင်စင်ကအခုလိုတင်ဆက်ပေးထားပါတယ်။ရန်ကုန်မြို့အစီပိုင်းတက္ကသိုလ်နဲ့ဒီမြန်တက္ကသိုလ်တည်ရှိနေတဲ့တန်လျင်မြို့နယ်ဟာဒီလိုအဆူစီပွားရေးဆောင်စီမံကိန်းနဲ့အတူပြင်ပြမှုတွေမြန်ဆန်လာပါတယ်။ဘလောက်ကန်ခွင်းတွေပေါ်ထွက်လာတာနဲ့တကွလူနေလဲထူထပ်လာတဲ့တန်လင်းမြို့နယ်ရဲ့အင်ချင်မြေစည်းကွက်တွေဟာလည်းအရှင်မြင့်တက်လာခဲ့ပေမဲ့အခုချိန်ထိဂရမ်မကြသေးတဲ့မြေကွက်တွေကမြို့ပေါ်ရွက်ကွက်တွေမှာတမကစီးရွာစုတွေမှာပါအများပြားရှိနေသေးပါတယ်။မြို့ကွက်ဖော်လက်အခါမှာပြည်သူတွေနေထိုင်ဖို့အိမ်ယာမြေကွက်တွေအဖြစ်နဲ့နေရာချလာခဲ့ပေမဲ့မြေမျိုးစားတွေကအခုချိန်ထိဥယျာဉ်မြေ၊လေယာမြေ၊စကြက်မြေလိုတွေဖြစ်နေသေးတာကိုဗိုလ်ချုပ်ကြီးရွာအုပ်စုတွေမှာအများပြားတွေ့နေရပါတယ်။အခုကျွန်တော်တို့ရောက်ရှိနေတဲ့နေရာကတော့ဘူချုပ်ကြီးရွာအုပ်စုထက်က73မြင်းဆောင်ခါဆိုတဲ့နယ်မြေဖြစ်ပါလေ။ဒီမှာနေထိုင်နေတဲ့ပြည်သူတွေကတော့ဒီနေရာကိုအေးသာရရက်ကုတ်လို့ခေါ်နေကြပါပဲ။ရက်ဝက်အမီပေါက်မရှိသေးတဲ့အတွက်ကြောင့်အေးသာရရက်ဆိုပြီးပဲဆိုင်းဖို့တင်ထားနိုင်သေးတာပါ။ဒီနေရာအကျယ်ဝန်းအင်ချင်တဲ့လူဦးရေကရက်ဝက်တစ်ခုရဲ့အင်ကာရက်နဲ့ကန့်ညီမှုရှိနေပေမဲ့ရက်ဝက်အမီပေါက်မရှိသေးတဲ့အတွက်ကြောင့်အဆင်ပြေပြေဘူးအများဆုံးနဲ့ကြုံနေရတယ်လို့ဒေသခံပြည်သူတွေကပြောနေကြပါလေ။မြေကွက်မရှိတဲ့ပြင်ဥယျာဉ်ချမ်းမြေအမျိုးသားဖြစ်နေတဲ့အတွက်အဆောင်ဆောင်လုပ်ခွင့်မရှိတာဟာဒေသခံပြည်သူတွေရဲ့အခက်အခဲပါ1996မှာမဝတာနဲ့ပြီးတော့ဒီနိုင်ငံတော်ငွေဝင်ပြည်ပြမှုကနေပြီးတော့ဆက်လက်တွေပေါ့ဆက်လက်နှစ်ခုပေါ့မြေချပါမိကပုံစံ105ရှိတဲ့လူရှိတယ်လို့ပုံစံ105မရှိတဲ့လူလည်းမရှိအဲ့ဒါနဲ့ပဲနေထိုင်ကြတာပေါ့လေဒီနေ့ထိတန်လဲမြို့နယ်မှာကျွန်တော်တင်ပြခဲ့ဘူးတဲ့2014တုန်းကဒီမြို့နယ်မှာကျေးရွာဒီရက်ွက်တစ်ခုအဖြစ်နဲ့ကျွန်တော်တင်တယ်။တင်တဲ့အခါကျတော့အခုတည်းကစူးစမ်းတော့ပေါ့နော်2014ကစူးစမ်းခဲ့တာ။ဒီနေ့ထိတော့အောင်မြင်သေးဘူးပေါ့။ဆက်လုပ်ခွင့်ကတရားဝင်ကမရဘူးပြ။ကျွန်တော်တို့အခုဒီကအေးတရရက်ွက်မှနေတဲ့ပုံကောင်များကအိမ်ဆောက်တော့မယ်ဆိုရင်ကျွန်တော်တို့ရှိတချို့လည်းလာပြီးပြောကြတယ်။တချို့ကလည်းလာမပြောတော့ဘူး။မြို့နယ်စီပင်ကိုအကြောင်းကြားပါဆိုတော့မြို့နယ်စီပင်ကိုသူတို့ဒီပန်ဆိုင်တဲ့ဆက်လက်တွေနဲ့တွားတယ်။တွားတဲ့အခါကျတော့မြို့နယ်စီပင်ကလည်းပဲဒီဆက်လက်တွေပြီးတရားမဝင်ထားတဲ့အနေထားလေးရှိတဲ့အတွက်သူတို့ရဲ့ဒီ39မကျတဲ့အတွက်သူတို့ခွင့်ပြုလို့မရဘူးလို့ရှင်းပြတယ်ဗျ။39မရှိတဲ့အတွက်ဒါသူတို့ခွင့်ပြုလို့မရပါဘူးဆိုတော့ဒီရလူတွေလည်းဘာဖြစ်လဲဆိုတော့တွားပြောတယ်ပြောလို့မရဘူးဆိုတော့ကိုယ့်အိမ်ကိုကိုယ့်မကိုဖြစ်တဲ့နည်းနဲ့သူတို့ဆောက်ကြတယ်မဆောက်ပါနဲ့တော့ကျွန်တော်ကတားပန်ကိုရမရှိပြန်ဘူးဒီတိုင်းနေပြန်တော့လဲဒါနိုင်ငံဘန်နာတော့ဒါဆောက်ဆောင်တာပေါ့ကျွန်တော်မှခက်တယ်သွားပြောတစ်ဖြစ်သွားမပြောတော့တစ်ဖြစ်ဒေလိုလေးတော့ကျွန်တော်တို့မှအကျပ်ဖြစ်ကြပါမယ်ပေါ့ဒီကိစ္စနဲ့ပတ်သက်ပြီးတန်လင်းမြို့နယ်မဲဆန္ဒနယ်အမှတ်၁တိုင်းလွတ်တော်ကိုယ်စားလှယ်ဖြစ်သူဦးနေလင်းအောင်ကကင်တွယ်ဖြည့်ရှင်းနေပါလေလေအမေဈာနီသုံးပြုခွင့်မကြပဲနဲ့ပေါ့နော်။သူကအစောက်ဦးဒီစောက်ခွင့်ပါဘာလို့လို့မရ။အလုပ်ပြီဆိုတဲ့အရသူဥပဒေရသူကအေးယူခံ။အခုလောလောဆယ်ကိုသူကအေးတာရပေါ့။အခုပြောတဲ့ဘုံကျိုးကြီးရသုံးမြင်းတော်ခါအေးတာတွေရောက်တာမှာတရားစွဲခံထားတဲ့လူတွေရှိတယ်။2012ခုနှစ်မြေယာဥပဒေအရတာလေကိုဆောင်ရွက်လို့ရမယ်ပေါ့နော်။အဲ့ဒီခါကျတော့ကိုကဒီရေစင်းနေနေရလဲလာပြီးတော့ပုံစံ105လာလျှောက်တဲ့လူတွေကိုဒါသူတို့ကဒဲမြေဖြစ်တယ်ဥမာဥယျာဉ်ချမ်းမြေဖြစ်တယ်ဒါပေမဲ့မြို့ဧရိယာထဲမှာပါဝင်တဲ့မျိုးဧရိယာထဲမှာပါဝင်တဲ့လေမြေဖြစ်တယ်ဥယျာဉ်ချမ်းမြေဖြစ်တယ်ဆိုတော့သူကအကြောင်းပြချက်ပေးပြီးတော့ပုံစံ105ဆွဲပြီးဆွဲပြီးပြီးတော့စီပင်ရလဲ2012ခုနှစ်လေယာမြေဥပဒေအရဒီနေရာကိုသူကအရင်တိစောက်ဝင်ပြုတယ်အဲ့ဒါသူတို့ရဲ့ဌာနဆိုင်ရာလုံလုံလုံကြီးတွေရဆောင်ရွက်လို့ရတယ်ဆိုတော့ကိုတို့အဲ့အပိုင်းကိုတော့ကိုတို့ကဆောင်ရွက်ဖြည့်ချင်းဆောင်ရွက်ပြီးပြီဒါပေမဲ့ကိုတို့ဒီမြေမျိုးစားပြောင်းပြီးတော့မြေပိုင်ဆိုင်မှုဖြစ်ဖို့အတွက်ကတော့ကိုတို့ကဒါပြည်အောင်စုအဆင့်အထိသူတို့ကဒါတင်ပြပြီးတော့ဆက်လက်ပြီးဆောင်ရွက်ဖို့ရှိတယ်လက်တော်မှာအဆောင်ဆောင်လုပ်ခွင့်ရအောင်ဖြည့်ရှင်းနိုင်ခဲ့ပေမဲ့ဒီမြေခွက်တွေနဲ့အဆောင်တွေကိုတရားဝင်ရောင်းဝယ်နိုင်ပြီလားဆက်လက်နဲ့ပဲတောက်နဲ့တောက်နားလည်မှုနဲ့ပဲဒါအဲပြုတ်လို့ကြတယ်သူတို့လောက်တဲ့အခါမှာကျွန်တော်တို့လူကြီးတွေကိုတိတိတည်ထားတဲ့အခါရှိတယ်လို့သူတို့နီးသူတို့ဟာနဲ့အပြင်းမှာဒီပွဲစားလောကနဲ့အလုပ်လုပ်တာကြီးလည်းရှိပါတယ်ခက်ရှိရတော့စာချုပ်ကနေပြီးတော့ဒါသူတို့အမီကိုကူးတယ်တို့တော့ပထမလူကနေပြီးတော့မူလပိုင်ရှင်ကပါပါဒါလွှဲတယ်လွှဲပေးတယ်
ตัวเนี่ยสะจงเนี่ยเป้ตัวเลยแต่แกอุบลเนี่ยเปลี่ยนเนาะด่าเราเว้ยเนาะไม่เว้ยมึงก็แต่เป็นแม่ด่านั่นแหละมึงเนี่ยเป้ตัวเนี่ยเดี๋ยวลงมาไม่ลงเลยเป้ที่นี่ไทยมึงอ่ะลงมาโอ้ไม่เชื่อเราบ่ไอ้ที่อยู่เพี้ยนเลยเด้อถ้ามันตัวนั่นแหละมึงเนี่ยตัวเนี่ยจ้าเด้อกูจะรู้สาวนี่ด่าอะไรเป้ดิสาวนี่จะรู้แต่ในมือบ่มาสิเด้มือบ่จะกวาดดูนี่จะกวาดดีจะมาสิบีรอมีไปใช้มือ เท่าไรมาใครมาได้หรือเปล่าเนาะอาจจะเราประมาณลุ้นอะไรมาเพราะเราเบียดเกลือเบียดเกลือเอียดดิสเอาขึ้นมาอย่าประมาณเสียงเอียดดิสเอาขึ้นจนเราอยากไปสุดเลยเนี่ยมาถ้าบีดอมีไปใช้มือดีๆจะจ่ายค่าเงินมาสิบวันจนเราสาวไปมาไอ้ลูกสาวไปเช่นอาเป็นดิลูกมีจนเราคุ้มเงินเลยดิลูกมีดิลูกเพียรมีเลยเรียนเลยบีดอจะเจ้าหน้าที่เวลาดิจนเราเราจะว่าตัวเนี่ยตัวลงว่าไม่ใช่จนเราทำมือว่าสาวจะพูดว่าดิไปใช้มือใครมาบุหรือว่าไอ้ตัวจังหวะจนเราดาวเ
ปีดูแลดอกกุศลให้ห้องเพื่อดูอู่เรื่องอู่การอ่ะลุงเนี่ยเยอะกว่าเทมาป้าเนี่ยเป็นแม่เยอะกว่ามีบ้างมาเพื่อเดียร์เบียนเอ็นเชมีมีอุตส่าห์มาเพื่อเดียร์กว่าห้ามมือดูเขาเพื่อเชื่อมโบกิโอซาเข้าไปเลยอู่เอ็นเชมีพี่กันนี่เอ็นยาพอมาสูรุษอยู่จริงอู่เอ็นเชมีกันนี่พี่รู้เอ็นยาสิมาเกี่ยวกับลูกผู้ดูมีมีอุตส่าห์เอาเปล่าหูเบียร์มาเลยเปล่าพี่รู้มาดีมากกว่าที่ไปพอมาดันนี่ไปพอมากว่าที่ไปใหญ่ไหมรู้ไปเ
ဒီတော်ဝင်ယူခဲ့တဲ့အချိန်တုန်းကဒီနေရာတွေကိုခဏပေါက်ရရည်အတွက်ကိုဆောင်းရက်တင်တယ်ဆောင်းရက်ပုတ်တယ်လိုအပ်တယ်ဆိုပြီးတော့ဥတို့တာပထမစပြုခဲ့တယ်အစပြုဒီကမှာဒီနေ့ဟိုတက်ဆိုင်ရထားတဲ့တွားပြီးတော့ကြည့်လို့ရှိရင်ဒါအစပြုထားရတာရှိတယ်စပြုခဲ့တယ်ဥတို့အပိသက်တောင်တော့ဥတို့လုံးမပြင်းနိုင်ခဲ့ဘူးပေါ့လူတွေချမ်းမြေเนาะလူတွေချမ်းနေဖြစ်နေပြီဒီကြီးဥယျာဉ်ချမ်းမြေ
ဟိုအိုးအိမ်နဲ့နီလာသမောင်မအတင်းနဲ့ပေါင်းပြီးတော့အကွက်ဖော်ရတဲ့ဟာချုပ်ကရံရပြီးတဲ့လူရှိတယ်ချုပ်ကရံမြရတဲ့လူရှိတယ်အဲ့တော့ဒီပေါ့သွားပြီးတော့သွားပြီးအားထုတ်တဲ့လူတွေတော့ရလာတာကြီးတွေ့ရတယ်အဲ့လိုတော့သွားတွေ့ရတယ်အဲ့တော့ဒီမှာကတော့ပြောကျင်တဲ့သဘောကတော့ဟိုကပေါ့တူကြီးတယောက်ချင်းအဲ့လိုသွားလုံနေမဲ့အစားစီမံချက်တည့်ရချမှတ်ပြီးတော့ဆောင်းရမယ်ဆိုလို့ပြောတော့ဒီကအဆိုရအောက်ကိုယာယီပြောင်းရွှေ့ထားတာဖြစ်ပေမဲ့အနည်း20ကျော်အထိရက်ွက်အမီပေါက်မရသေးတဲ့အေးတာယာရက်အနေနဲ့စီမံခန့်ခွဲရေးနဲ့အဆိုရပိုင်းမှာရေးရွာကထိရောက်တဲ့အကူအညီမပေးနိုင်သလိုစီပင်နယ်နိမိတ်ထဲမှာလည်းမဝင်သေးတဲ့အတွက်ဒွိဟတွေဖြစ်နေပါတယ်။အင်းခွန်းင်းနေရချမ်းရှင်တွေချမ်းနေရဝေရာထားတယ်ချမ်းနေမှာလာပြီးတော့အမှန်ရခွန်းင်းမှာမြက်တို့ဘာတို့ရှင်းလင်းခြင်းမရှိတဲ့အတွက်ຫນွေအခါကြတဲ့အခါကြရင်ဒီမြက်တွေကချောက်ပြီးတော့မီးလောင်မာတို့ဘာတို့အစစရရဆိုးရင်ရပေါ့မွေဘက်ကမှအစမိုးတွင်းဘက်ဆိုချင်းရအဆုံးအဲ့အခက်ခဲတွေတော့ဦးကြီးတို့ဒီရောက်ခွင့်မရှိသေးတယ်။နော်အခုလောတော့တဲ့အမှိုက်ပုံတွေပုံလာတာတော့ဦးကြီးတို့ဟိုကိုနီကိုဟာနဲ့ပဲကိုယ်ဝန်ကိုအဲရောက်ခွက်ကလူငယ်တွေဆူဆောင်းပြီးတော့ဦးကြီးတို့ရှင်းလင်းပြရတာလေ။စီပင်ကလာမမလာတော့ဒီလိုခြံရှင်းမှုဆိုတော့ဦးကြီးတို့ကဘယ်လိုမှအကြောင်းကြားရရမှာမထင်ကျွန်တော်တို့ကဒါရက်ကွက်ခွဲမှာ39ဒီလက်နာ39မကြတာပေါ့လက်နာ39ကြမှာတာလဲကျွန်တော်ပြည်သေးရေးအမီပေါက်မှာတာလင်လဲအဲဒီအခွင့်အရေးတွေရမယ်လို့ကျွန်တော်တစိတ်တစ်ပိုင်းကြားထားတယ်လေဒါကြောင့်ပဲ39မရသေးတာဖြစ်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ဆလင်းမျိုးကမှကျွန်တော်တို့ကလည်းတော့လက်နာ39ကိုတိတက်တာဒါရှောက်ရမှာပေါ့နော်ဒါတော့မျိုးနေအဆင့်နေရလုံးပြီးတော့ဒါပတ်မိုးကူညီမတာလဲဒီလက်နာ39ဆိုတာထွက်လာမှာဘူးโอเคအဲ့လိုတော့နားလေတယ်လေကျွန်တော်တို့ကိုတိုင်ကနေပြီးတော့တိတန့်ခေါ်ပြီးတော့တူချင်းတွားရှောင်းနေလို့ရရဲ့အလုပ်လည်းမဟုတ်ဘူးလေဒီရက်ွက်ကဲအမေကိုတိတန့်ကိုပေါက်မှသာလဲဒီဟာကြီးကခံစားခွင့်ရှိမှာ哦ဒါကြောင့်ဒီရက်ွက်ကိုကျွန်တော်တိတန့်ဗိုလ်ချုပ်ကျေးရွာအုပ်စုတည်းကနေပြီးတော့တိတန့်ဖြစ်အောင်ကျွန်တော်စူးစမ်းနေတာအခုလိုအစိုးကွင်းဆက်တွေကလည်းလွတ်မြောက်ဖို့အတွက်မြေမျိုးစောက်ကိုပြောင်းပြီးမြေပိုင်ဆိုင်မှုကိုတည်တည်ကြပ်ကြပ်ရရှိဖို့ဦးနေလင်းအောင်ကဘယ်လိုဖြည့်ရှင်းမလဲဆိုတော့ဒါပြည်တော်စုစင်းတီကိုတင်ပြဆောင်ရွက်ပြီးွားရင်ပြည်တော်စုဝန်ကြီးဌာနရဲ့အစီအစဉ်နဲ့ဒါတွေကိုဒါကိုတို့ကတရက်ကွက်လုံးကိုမြေမျိုးစားပြောင်းလဲပြီးတော့ပေါ့နော်ကယံဖြစ်ဖို့ပေါ့နော်ဒီပိုင်ဆိုင်ခွင့်ရှိရတဲ့လူတွေကိုပိုင်ဆိုင်မှုခိုင်ခိုင်မာမာဖြစ်ဖို့အတွက်အထီးကိုကိုတို့ကတော့ဖြည့်ချင်းဆောင်ရွက်ဖို့အစီအစဉ်ရှိပါတယ်အဲ့လိုလဲဖြည့်ချင်းဆောင်ရွက်ပေးနိုင်မယ်လို့လည်းကိုတို့ကမြင်ပါတယ်ဟိုရက်ကွက်တစ်ခုထဲမှာနှစ်ကွက်သုံးကွက်၄၅၀ဦးလူနည်းစုကြုံနေရတဲ့ခက်ခဲမဟုတ်ဘူးအဘိုးချုပ်ကြီးရွာစသုံးမင်းဆောင်ခါရက်ခေါ်ဣတရာလို့ခေါ်တဲ့ရက်ကွက်ကြီးတစ်ခုလုံးကြုံနေရဖြစ်နေတာအဲ့တော့ကျွန်တော်ကဒီမြေမျိုးစားပြုပြင်ပြောင်းလဲပေးဖို့အတွက်ကတော့ဒါအစိုးရကနေပြီးတော့စီစဉ်ပေးနေကြတယ်
ที่ฮารีชินิกเรศว่าอุลุตีตีเดียวจังฮารีกูสิบปีชั่วโมงยังชาวผู้รู้เรื่องรู้เรื่องจังชาวเมืองอ่างสุบอุลุจูซากเลยทำไมอากงเดปียงปอบีเกิดราสุยิสาบไปสานเองเลยเสบีโรดินิบาลูว่ามาดูสิดินิดาวุชิเดลูดีเสบีลุลุพูดเลยถ้าเนี่ยมีกุศลไหมกูบอกกูเรียกเธอว่าไม่พินัยมึงตัวกูจะเลยอาทุกเรื่องไม่พินัยยามีจะพาอาบามเลยท่านนั้นใช้อาบามแต่นี่นี่เนี่ยไม่ไปบิดอ่ะยามีจะพาเด็กบางวันเนี่ยพอดีรู้ไหมไอ้ยามีจะพาเด็กบางวันเนี่ยพอดีเนี่ยตัวกูจะเลยดีเนี่ยท่านนั้นใช้เนี่ยบางวันเราไม่ได้ไปตอนนั้นพิชิโนยาดีใจนี่รู้พี่ชินุไม่ยากอารมณ์ปองพี่ชินมายามันนี่ตายสิแต่ตรงนี้เนี่ยแทนดูจันทร์เราคุยเลยยามเองแทนดูจันทร์เลยเข้าไปเลยไหมแต่โจทย์อาจารย์ไม่รู้ได้รู้ได้จันทร์เราเจอว่ามาชีเดแต่รู้ได้ปีดูอารมณ์ว่าเลยปั้นปมุชยามเองเจอว่าอุศานี่เลยปกุริยาเลยอัตเตยวชยามเองท่านอาศัยยาติติกาเลยเป็นปั้นปมุชิเมสุนอถ้าพี่นายก็มาเลยพอที่พัฒนาเนี่ยจามีสุนอน้องเนี่ยละเสร็จเลยถ้าว่าเนี่ยมาเลยI'm not a big one.